ဘာတုံးဝင်ချင်းကပ်ဖို့ရဒီနေ့ရကိုကိုတော့ပြင်ဆင်ပေးလဲတာမီအရောက်စီတိုင်းကိုဒီနေ့ရမှာဆုယုံစီတော့တော့ကိုယေရှုတင်ပါတယ်ဒီနေ့ပြုလုပ်တဲ့အစီအစဉ်တစ်ခုစီတိုင်းကိုတော့လက်တော်ထဲမှာအနံပါတယ်တန်ရှင်တော်ဝိညာဉ်တော်ဘုရားကိုတော့ကိုယ်တိုင်းပုံစံနဲ့နေရာယူတော်မူပါအစီအစဉ်တစ်ခုစီတိုင်းပေါ်မှာကိုတော့ကောင်းချီးပေးပါဒီအစီအစဉ်တစ်ခုစီတိုင်းမှာပါဝင်ဆက်ကတ်ကြမဲ့သူတွေဥဆောင်ကြမဲ့သူတွေအရောက်စီတိုင်းပေါ်မှာကိုတော့ကောင်းချီးပေးတော်မူပါအကအပြည့်ပါဝင်ခြင်းကိုတော့ချီးမွမ်းခြင်းအပြည့်ပါဝင်ခြင်းအသင်းတော်ရဲ့အထုပ်ပတ်တည်တဲ့အစီအခံစာများနဲ့နှုတ်ခတ်သေးတဲ့ဟောကြားခြင်းနဲ့ချီးမွမ်းပို့ဆက်ခြင်းများမှာဆိုင်အချိန်တိုင်းတစ်ခုစီတိုင်းပေါ်မှာကိုတော့ကိုတိုင်းပုံစံနဲ့ကောင်းချီးပေးတော်မူပါဒီနေ့မှာလောင်းကြတော်ညီကောင်မအရောက်စီတိုင်းတွေအလားနဲ့အပြတ်မတူပဲကြီးစွာသောကောင်းချီးများနဲ့ကိုတော့ကောင်းချီးခြင်းမြတ်တာနဲ့လွတ်မြောက်ခြင်းချမ်းသာကိုခံစားဖို့ကြောင့်ဖြစ်စေတော်မူပါဘုံကြီးခြင်းဘုံမြူးခြင်းချီးမွမ်းခြင်းအလုံးစုံကိုတော့ကိုအနန္တနဲ့အချိန်တိုင်းမြောက်ကိုလက်တော်ထဲမှာအနန္တတောင်းကြတဲ့ခါမှာကဲဒီမှာရှိရဲ့ရှုပြနာမနဲ့အတူတူဝဆက်ကနဆူတောင်းကြပါရဲ့ပါအာမင်ဟာလေလုယာယေရှုရှင်ပါလေThank you.
ကျမ်းသားတွေဘလို့ရှင်းထွက်လာခဲ့ပါရပါရပါ။ All of our way Ilady ဘုရားသခင်ကိုချီးမွမ်းလို့ရယ်။ဘာစစ်ချင်ခင်ရတော့ရပ်ချပါသည်။ချမ်းသာတယ်။ချမ်းသာတယ်။ဘုရားသခင်ကိုချီးမွမ်းလို့ရယ်။ဘာစစ်ချင်ခင်ရတော့
Thank you.
ပါစေ။ဒီနေ့မှာရောက်ရှိလာကြတော့မိဘညီကိုမောင်မအယောက်စီတိုင်းကိုအထူးပဲလိုက်ပေးဆောင်ဖြည့်ကျိုးဆိုပါရစေ။ဒီကနေ့ဟာကျွန်တော်တို့မြောင်းလေးဆောင်စားနေတဲ့24ချိန်မြောက်ဘူကွန်ဆွဲအဆမ်းလေးအသင်းတော်ကြီးရဲ့ငွေနေ့တော်အခါသမယဖြစ်ပါတယ်။ဒီပွဲနေ့မှာဘုရားကိုချစ်လက်နဲ့ဘုရားရှင်ကိုချီးမွမ်းဖို့ပွဲဖို့ရန်ဒီနေ့ကိုကြိုးစားပြီးလက်အောက်ပေးကြတဲ့မိဘညီကိုမောင်မအယောက်စီကိုအထူးပဲကျေးဇူးတင်ပါတယ်လို့ခုနအရှိမအားရပါချီးမွမ်းဖို့ပွဲတဲ့ဒီကိုမောင်မတွေကိုနေရာပြန်သွားတဲ့အခါမှာထိုင်ကုန်နေရပျောက်ကောင်းပျောက်မှဖြစ်ပါတယ်လို့ဒါပေမဲ့အားမလျှော့ပဲနဲ့ဒီကနေ့လှလပပဝစ်လာမယ်ဆိုတော့လေကျွန်မယုံကြည်ပါတယ်ဒီကနေ့မွေးနေ့ဆိုတော့အလှပဆုံးအတောင်ပဆုံးခန္ဓာဆုံးဝစ်စင်ပြီးလာကြတာဖြစ်တယ်ဒါပေမဲ့ယေရှုပြုပြီးတော့ကျွန်မတို့ရဲ့အဝတ်အစားလေးတွေကိုထိုင်စရာနေရာမရရင်လည်းဒီကျမ်းပြင်လေးမှာဘာပဲပြောဘုရားအတွက်ဒီကနေ့ဆက်ကပ်မယ်ဆိုပြီးတော့ပူဇော်သောနှလုံးသားနဲ့ကျွန်မတို့တွေနေရာယူပေးပါလို့သူပဲမြေတားရခံပါတယ်ဟိုဘက်ဒီဘက်ဒီလက်လက်နေတဲ့နေရာလေးရှိပါတယ်ဒီအရှိမလည်းလူငယ်တွေကျန်းစာကျောင်းသူကျောင်းသားတွေထိုင်လို့ရပါတယ်လို့အရှိဆုံးကမီးလုံရင်ပုံနွေးပါတယ်နော်အဲ့တော့ဘုရားရဲ့နှုတ်ကအနောက်ဆုံးကကြားတာတဲ့အရှိဆုံးကလေဘာဝနာပိုနွေးတဲ့နေရာရှိနေပါလေလို့ပုံပြီးကောင်းကြီးခံတာခံစားမဲ့နေရာလေးရှိနေပါလေဒီအရှိဆုံးနေရာလေးမှာဘယ်ဘက်ညာဘက်ဒီမှာနေရာတိုင်းလာရောက်ပြီးတော့နေရာယူလို့ရပါတယ်ဆိုတဲ့အကြောင်းသူပဲဖိတ်ခေါ်ပါတယ်ကျေးဇူးပြုပြီးတော့လာရောက်ပေးကြတဲ့ညီကောင်မအရောက်စီတိုင်းကိုသူပဲကျေးဇူးတင်နေမိကမိတ်ဆွေကိုကျေးဇူးပြုပြီးနှုတ်ဆက်ပေးပါအောင်သင်ဟာအရေးကြီးပုဂ္ဂိုလ်ဖြစ်တယ်သင်ဟာအရေးကြီးပုဂ္ဂိုလ်ဖြစ်တယ်လို့ပြောပေးပါအောင်ဒီနေ့လာရောက်လို့ဂုဏ်ယူပါတယ်လို့ပြောရအောင်ဒီနေ့လာရောက်လို့ဂုဏ်ယူပါတယ်။ဒီနေ့သူချီးမွားရလို့ဂုဏ်ယူပါတယ်လို့ပြောရအောင်လို့။ဟာလေလုယာကျွန်တော်ဒီမှာအရေးကြီးပုဂ္ဂိုလ်တွေအားလုံးအရေးကြီးပုဂ္ဂိုလ်တွေဖြစ်ပါတယ်။ဘုရားသခင်ရှေ့မှာတန်ဖိုးမရှိသောသူတရားမှမရှိဘူး။ယေရှုခရစ်တော်အဖြစ်အယောက်စီတိုင်းဟာဘုရားသခင်ရှေ့မှာတန်ဖိုးရှိသောပုဂ္ဂိုလ်တွေဒီနေ့ဒီနေရာမှာအရေးကြီးပုဂ္ဂိုလ်တွေအတူတူကစုယုံရသောဖြစ်လို့ပြည့်ဘုရားရဲ့နာမတော်ကိုပုံကြည်ပါစေ။ဒီမှာတော့ခင်ဗျာဖယားရှင်ရဲ့ကောင်းမြတ်ခြင်းအကြီးဆုံးကြွေးကြော်ရအောင်ဒီနေ့ဒီအသင်းတော်ကြီးကသူ့ကိုယ်တိုင်တည်ဆောက်ခဲ့တာဖြစ်ပါတယ်သူ့ကိုယ်တိုင်တစ္ဆာရှိသောလယုံတော်နဲ့အချိန်ဒီအရရအချိန်ကအရရတိုင်းမှာအံ့ဩဖွယ်ရပို့ဆောင်ကမ်းပြခဲ့တာဖြစ်ပါတယ်အခက်ခဲတွေအတားအဆီးတွေမြောက်များစွာကြားတွေကလည်းမိတ်ဆွေအယောက်စီတိုင်းရဲ့တစ္ဆာရှိသောပေါင်းမှုနဲ့မိတ်ဆွေအယောက်စီတိုင်းရဲ့ဆူတောင်းပေးခြင်းတွေကြောင့်ဒီကနေ့အသင်းတော်ကြီးရဲ့24နှစ်မြောက်ဝင်းနေ့ဟာဝမ်းမြောက်ရွှင်လန်းစွာဒီနေ့ဆိုင်ဆိုင်24နှစ်မှာကျင်းပရတဲ့ခွင့်ကိုဘုရားကပေးတာဖြစ်ပါတယ်။ဒါကြောင့်ထိုကောင်းမြတ်တဲ့ဘုရားကိုကျေးဇူးတော်ကိုချီးမွမ်းနဲ့ဘုရားရှိခိုးမြတ်ပါတယ်လို့အားရပါရကြွေးကြော်ဖို့ရအရင်ဆုံးဖိတ်ခေါ်ချင်ပါတယ်လို့တူတူကကြွေးကြော်ရအောင်အစစ်စစ်ဖြစ်ကြမယ်လို့ယုံကြည်ပါတယ်။ဒီနေ့တော့ဘုရားရှိခိုးမြတ်ပါတယ်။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 ကျွန်တော်နဲ့ကျွန်တော်မိသားစုတိုင်းပေါ်မှာဘုံမူစွာနဲ့တွေ့ကြရအောင်ဒီနေ့တော့ဘုရားရှိခိုးမြတ်ပါတယ်ကျွန်မနဲ့ကျွန်မမိသားစုတိုင်းပေါ်မှာဘုရားရှိခိုးမြတ်ပါတယ်ကျွန်တော်နဲ့ကျွန်တော်မိသားစုတိုင်းပေါ်မှာဘုရားရှိခိုးမြတ်ပါတယ်ကျွန်တော်နဲ့ကျွန်တော်မိသားစုတိုင်းပေါ်မှာဘုရားရှိခိုးမြတ်ပါတယ်ကျွန်တော်မိသားစုတိုင်းပေါ်မှာဘုရားရှိခိုးမြတ်ပါတယ်ကျွန်တော်ပါစေ။ဒီနေ့ဒီကောင်မအရစီတိုင်းပေါ်လို့တူတယ်။ဒီစစ်တင်မာတဲ့ဒီမိတ်ဆွေကိုမရှိရင်ကျမတို့အထူးပဲမိတ်ဆွေတစ်တွေကိုမြင်တွေ့လိုပါတယ်လို့ဒါကြောင့်မိတ်ဆွေတင်များရှင်ကျေးဇူးပြုပြီးတော့မတက်ရပေးပါ။အားပါနဲ့ကုတ်ကြည်အောင်အားပါနဲ့ကုတ်ကြည်အောင်မိတ်ဆွေတို့ကိုကျေးဇူးပါ။ဒီနေ့ကောင်မတို့ဒီစစ်တင်မာတို့ဒီစစ်တွေနဲ့ဒီနေ့ဝမ်းသာပါလေ။မိတ်ဆွေတို့ကိုတော့မတက်ရပေးအောင်ဒီနေ့ကမွေးနေ့ကိုဂုံပြူတော်အားဖြင့်ပို့တာလာတော့ဂုံပြူစက္ကစတောင်းမင်္ဂလာဆာလံတော်လေးဖြစ်ပါတယ်လို့အဲဒါဒီညလေးကိုဘုရားရဲ့ကျေးဇူးတော်ချီးမွမ်းရင်းနဲ့လာရောက်ပြီးတော့ဂုံပြူပြောပေးတဲ့အငယ်ဦးသက်စီတို့ရဲ့ကျေးဇူးတင်တဲ့ဂုံပြူနဲ့ဒီညလေးကိုအရင်ဆုံးဖတ်ကြားလို့ဖြစ်ပါတယ်လို့ခရစ်တော်ဘာနေဆာထောင်တော်ဘုရားရှင်ကိုတက်ခွေစတင်ပါ24ရက်မြန်မာတက်ခွေ1500ခုနှစ်စနေနေ့နဲ့ဘုန်းကြီးချင်းဘုန်းကြီးဒီကကြီးဘယ်လည်းမျိုးဒီကိုယ်ရဲ့ချိန်ကအမှန်644ရှိအဘာဒိသထားတော့ဘုရားကျောင်းပြင်မှာတော့ဒီစီချင်းပါတော့အဲ့ဒီအတင်းပေါင်းချုပ်ပြန်ကုန်ဒီနေ့ဒီနေ့
မင်္ဂလာစာမန်းတော်အမှုပါစီပြတာဖြစ်ပါတယ်။အဲ့ဒါလေးကိုကျွန်မအင်္ဂလိပ်တန်းစိတ်ဖြစ်ရဲ့ကိုစားကျွန်မဒီနေရာနေပြီးတော့ဖတ်ပြချင်ပါတယ်လို့ဒီစာလှပသည့်အချိန်ခါသမယောက်ပဲအရှိဥတီတောင်မှဗန္ဓုရာဇနေမင်းကြီးသည်တကဘာလုံးထွန်းလင်းတော့ကရောင်ကြီးဖြာတန်းသည့်ကာလချင်းတောင်စီမှလေးရောင်ကြီးဖြာသည့်အရှိအနောက်တောင်မြောက်ဝဲရာထက်အောက်နာကြီးမြေချောင်းအင်းအာကနိုင်စိမ့်စမ်းချက်တန်းကျော်လာလူအရက်လေးမျက်နှာအရက်ရှိမျက်နှာတောင်ကကဘာနဲ့အဝမ်းအေဥမီဒီတရားအချိန်ချဝင်ကနေချိန်ကာလအဲ့ဒီအသိတော်ချုပ်ရန်ကုန်ဤဦးစီးပထနာဥက္ကဋ္ဌသိခာရယဒေါက်တာမွန်တော်ဦးတန်ဆွမ်းမွန်မင်းရှုမကြီးသည့်ချစ်စနီးအချောအလအစင်တန်းမြစ်လာပါတော့အချီအချီပြုငွေတုရွှေရတုတက်လန်းမီသည့်ထန်းနှံပုံစီတို့ဘဝက်ထန်းသည့်အဖို့သိခာရတွဲဖက်ဒါရိုက်တာ US America နဲ့ချစ်သမီးလေးစံပီသားကြီးခိုင်တို့တောင်းငယ်မူဘူးတို့နဲ့အတူ FG အသိချုပ်ဤအတွင်းမှုချုပ်အားကိုရသောအားထားရသောကိုခွဲရသောဒေါက်တာသိခာရဒေါက်တာအင်္ဂရပေးတာပါကျွန်မသိခာရဆရာမကြီးသားလေးဒေါ်ရဇာ FG အသိတော်တို့ကာလရှိကြကောင်းကြီးဖြားဖြားခံစား၍ဘုရားသခင်အမှုတော်မြတ်၌ရာသပန်းတည်တပန်းသက်သောမိစ္ဆာခြောက်ရဘုရားသခင်အမှုတော်မြတ်၌အနန္တစက္ကနိုင်ပါကြောင်းဆုတောင်းပတနာဂုံပြုဝေင့မြတ်တာပါသည်နားရှိသူကြားရှိသူအပေါင်းနားရှိသူပေါင်းနတ်လူသားတို့ခေါ်စီတော်ခေါ်စီတော်ထုံမြတ်ကံကလုံးဂုံမိမ့်မှယုခဘလူမိစ္ဆာထာဝရဘုရားသခင်ရှင်းမစွာရေးချဲ့သားသောအာပြဟံအမျိုးစားရာဣဇေယအမျိုးယောသက်အမျိုးအနိစ္စထိုက်တန်စေသောမိကောင်းစေကောင်းလူကောင်းသူကောင်းကောင်းကြီးကောင်းစားခြင်းဖုံဖုံတိဂုံရွှေမြို့တော်တွင်ခံစားဆန်းစားကြပါစေကြောင်းဆုတောင်းပတနာဂုံပြုဆုတောင်းစားလောကိုဝင်းကအပ်ပါသည်ထုံမြတ်မကသိခာရအသိတော်ဤဥရကြီးနှင့်အတူဘုရားသခင်မူတော်ကိုစက္ကအနံလျက်ရှိသောဆရာကြီးသိခာရဆရာကျူးနွမ်းသောဆရာဆိုင်ကျူးနွမ်းကိုပြောတာပါဟုတ်တယ်နော်ဆရာကြီးဦးတင်မြင့်ကျွန်တော်တို့အသိတော်မှာလာရောက်တရားသင်တာဝင်လာဆရာကြီးများသိခာရဆရာကြီးများဆရာမကြီးများကျောင်းတော်ကျောင်းတော်သားများမိဘဆွေမျိုးများနှင့်လမ်းကြောင်းတိုင်းကျွန်မတချို့ဟာလေးတွေကျမဖတ်သိမသိတော့เนาะကျွန်ချန်ခဲ့ပါလမ်းကြောင်းတိုင်းကောင်းရာသို့သွားကြရင်ဖျားအလုတ်ဖျားလို့ကြောင့်လူစားပြီးနေလုံးလို့မရကြောင်းလူအလုတ်လုံးကြရင်ဖျားသားသမီးများဖျားစကားမြေဝဲမကြနားထောင်ပြီးဖျားနေအတူအမြဲရင်းနှီးရန်စက္ကန့်ရန်တို့ကြောင့်တွင်တင်ချက်များကျမတို့နှုတ်ကပ်သမတရားဟောကြားဝင်ကားချက်တွေကိုပြောထားဖြစ်ပါတယ်ဆုတောင်းပြီးနားရှိသူသူတော်စင်အပေါင်းအွန်အားရစေတို့ကြောင့်ကောင်းကြီးခံစားဆန်းစားကြစေလူကြောင့်မိလွာချက်များဖျားသချင်းများနှင့်ဂုံပြုသူများချင်းမွန်းပွဲဖြစ်ကြောင်းမျက်နှာတာရရှိကြမှာဖြစ်ကြောင်းနဲ့ပြီးတော့သိခရရဆရာကြီးမူတော်ဤအသိတော်ဆရာကြီးမူတော်ဆရာကြီးအသိတော်ကြီးဆရာကြီးအကြီးမိသားစုများကိုရင်းနှီးသီးခြားတာသည်မပါစီမံတာသမီးပမာစီမံခန့်ခွဲအုပ်ချုပ်သူများချင်းမြင့်ချင်းမြောက်စားချင်းမျက်နှာတာပေးချင်းကောင်းချင်းခံစားဆန်းစားစေချင်းများအတွက်ဘုရားသခင်ပေးအပ်ထားသည်မှာတင်းသူတင်းသားကဘာသူကဘာသားများအတွက်တကဘာကိုဤအင်းငယ်နေတရားဝင်ကနိုင်ရန်ဘုရားသခင်ရှေးအဝေးတည်းကပေးဆက်ထားသည့်အတွက်ကဘာသူကဘာသားနှင့်တိုင်းပြည်တိုင်းပြည်သူလူအများဘုရားသခင်ယေရှုတရားကိုချီးမွမ်းကြစေကြောင်းသူတော်စင်အပေါင်းကောင်းချီးမင်္ဂလာနှင့်ပြည့်စုံကြပါစေပြီးလို့ရှိရင်မြန်မာနိုင်ငံလုံးဆိုင်ရာသာသနာ့ပြုဒါရိုက်တာဆရာဇေဘီနဲ့ဇနီးမိသားစုများမြန်မာနိုင်ငံလုံးဆိုင်ရာအင်းဦးဂေဒီဒါရိုက်တာသိခါရောရဆရာကျန်ကျော်ဟာတာဆရာကြီးမိသားစုတဆုသာသာဝေင့သူများဆရာတို့အားလုံးပါပါတယ်ပြီးရင် FC ရေစေကန်တာဝန်ခံမိသားစုများဆရာဆရာဘီနဲ့မိသားစုဆရာမကြီးတော်နေမိသားစုများ FG ရဲ့အကျိုးဘုရားသခင်နာမတော်ဘုန်းကြီးဇေယံစုတောင်းစက္ကပ်အနံ့ကြပါစို့တဲ့သူတော်စင်အပေါင်းရုပ်ဥကြီးဥပကံနဲ့အဖွဲ့ဝင်များအင်းမီလီအဖွဲ့ဝင်များဆရာဆရာမများမိသားစုအပေါင်းသူ
ကျောင်းသားများမိဘဆွေမျိုးများအားလည်းကောင်းဆရာမကြီးသိခါရီယာဘီဘီတို့ဆရာမကြီးညံဆိုကရည်သည့်လူငယ်မောင်မယ်များမိသားစုကုလစင်များသည့်သူတင်သားများကောင်းကြီးမင်္ဂလာခံစားဆန်စား၍အမှုတော်မြတ်ထမ်းဆောင်နိုင်ကြစေကြောင်းဆုတောင်းပတနာဘုံပြုသွင်းလာဝေငှအပ်ပါသည်ဂျေဇုနှင့်ဖခင်ကြီးဆရာကြီးမူတော်သည့်မိခင်ကြီးဆရာမကြီးညံမိသားစုအားလုံးကိုစိတ်အပြာကျမ်းမာချမ်းသာ၍အသင်းတော်ကြီးရန်ကုန်နှင့်တကွဘုရားသခင်၏ရည်မှန်းချက်ယူပါယုံကိုသည်တပန်သက်သဆုံးပြုံးပျော်ရှင်လန်းစွာဖြင့်ထမ်းဆောင်ပြီးကဘာတဝန်းလုံးဧဝံဂေလိတရားဝေငှနိုင်ပါစေကြောင့်ဆုတောင်းပတနာဂုဏ်ပြုသွင်းလောပါတပါသည်မိခင်ကြီးနှင့်ဖခင်ကြီးနဲ့မိခင်ကြီးတို့ခင်ဗျာတဲ့အဲ့ကြီးဦးတန်းစင်ဒီဒီမအတန်ညူချာရင်းအရင်စားဆိုပြီးတော့ပါရှိပါတယ်လို့ကျွန်တော်လက်ဖို့ကြည့်တယ်နော်ကျေးဇူးတင်ပါတယ်လို့ကျွန်တော်တို့အားလုံးတို့တကယ်ပဲကောင်းချီးမလားဖြစ်ပါတယ်ကျွန်တော်တို့အခုချိန်မှာအသင်းတော်ဝင်းနေကိုဂုဏ်ပြုလက်နဲ့အကအားဖြင့်ပါဝင်ဖို့ရန်ကျွန်တော်တို့ရဲ့ကလေးသာသနာ Children Ministry ကကလေးများကိုဖိတ်ခေါ်ပါတယ်လက်ခုပ်တီးပြီးပါဖိတ်ခေါ်ပါတယ
တော်ရဲ့အသင်းတော်ရဲ့24နှစ်မြောက်ကျေးဇူးတော်ချီးမွမ်းခြင်းမွေးနေ့ကိုဂုဏ်ပြုသောအဖြစ်ကျွန်တော်မီနီစထရီကနေပြီးတော့ကလေးများနဲ့တကယ်ပဲပြင်ဆင်ပြီးတော့ဒီချီးမွမ်းခြင်းပွဲတော်မှာကလေးများနဲ့မျိုးဆက်သစ်များနဲ့ဘုရားကိုချီးမွမ်းခြင်းနဲ့မှာပါဝင်ဂုဏ်ပြုပေးတဲ့အတွက်ကြောင့်ဘုရားကြီးကျေးဇူးတော်ကိုချီးမွမ်းပါတယ်။ပါဝင်တင်ဆက်ပေးသွားတဲ့ကလေးများနဲ့ရောက်စီတိုင်းပုံမှာဘုရားရှင်ထူးပဲကောင်းချီးပေးပါစေလို့ကျေးဇူးများကြီးတင်ပါတယ်။ကျွန်တော်အချိန်မှာအသင်းတော်ရဲ့အစီအခံစာကိုတင်သွင်းမယ့်အချိန်ဖြစ်ပါတယ်။ကျွန်တော်တို့ဒီနေ့ဟာ24နှစ်မြောက်အသင်းတော်ဝင်းနေ့အချိန်အခါသမယပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့အသင်းတော်ဟာ1989ခုနှစ်စက်တင်ဘာလ23ရက်နေ့မှာအစပြုခဲ့တာဖြစ်ပါတယ်။ဘုရားရှင်ဟာဒီနေ့2023ခုနှစ်စက်တင်ဘာလ23ရက်နေ့ဟာကျွန်တော်တို့အသင်းတော်ရဲ့24နှစ်မြောက်ဝင်းနေ့ပွဲအချိန်အခါဖြစ်ပါတယ်။ဒါမဲ့ဘုရားရှင်ရဲ့အခြေအနေအစည်းအဝေးနဲ့ပို့ဆောင်ပေးမှုကြောင့်ဒီနေ့မျိုးမျိုးသောအကြောင်းအရာတွေကြောင့်ကျွန်တော်တို့ဝင်းနေ့23ရက်နေ့မှာမကျင်းပပဲနဲ့ကျမတို့ပြုလုပ်နေကြစနေနေ့တွေပါပဲကျင်းပနေစေဖြစ်တဲ့အတိုင်းပဲကျမတို့အားလုံးအတွက်အစီအပြေဆုံးရှိမယ့်အချိန်ဒီနေ့တိုက်တိုက်ဆိုင်ဆိုင်24နှစ်မြောက်ဝင်းနေ့ကိုစက်တင်ဘာလ24ရက်နေ့မှာဘုရားရဲ့အကြံစီနဲ့ကျင်းပပြုလုပ်ခွင့်ပေးတဲ့ဘုရားသခင်နာမတော်ကိုထူးပဲကြီးမားပါတယ်လို့ကျမတို့နေ့စဉ်နေ့တိုင်းအစီအခံစာစောင့်ကလေးတွေထွက်ပါတယ်လို့အဲ့ဒီအစီအခံစာစောင့်ကလေးတွေကိုကျမတို့မိသားစုဝင်တွေတယောက်စီတိုင်းတိတ်ထောင်းပါဆိုရင်တပုတ်လုံးကျမတို့နေမြေတောင်ဝခံရမှာတဆင်းဝေမျှပေးနေတာဖြစ်ပါတယ်တကယ်လို့ဒီစာအုပ်လေးကိုမရသိဘူးဆိုရင်မိမိရဲ့နေမြေတောင်ဝခံကိုမေးမြန်းပြီးတော့ရယူလို့ရပါတယ်လို့သူတို့ကပေးဖို့ရအစင်းသိရှိပါတယ်လို့ပြီးတော့ကျမတို့တူးချင်းကိုတယောက်ထဲမိသားစုထဲကတယောက်ထဲပဲအသင်းဝင်တာဖြစ်ပါတယ်ဆိုတော့တူးချင်းအသင်းသားများအတွက်လည်းတုံ့ပြန်ယူနိုင်တာဖြစ်ပါတယ်လို့ကျမတို့အသင်းသူအသင်းသားမိသားစုတိုင်းနဲ့တူးချင်းအသင်းသားများအတွက်လုံလောက်အောင်ဒီစာအုပ်လေးတွေကိုကျမတို့ထုတ်ထားတာဖြစ်ပါတယ်ဒီစာအုပ်လေးတွေကိုကျမတို့ကဒီလိုဝဲမဝေလိုက်တာဘာဖြစ်လို့လဲဆိုတော့ကျမတို့အသင်းသားတွေကဒီနေ့အပြည့်အစုံလာနိုင်ကောင်းလဲလာနိုင်တာဖြစ်တယ်မလာနိုင်တဲ့သူတွေလည်းရှိတာဖြစ်ပါတယ်ဒါကြောင့်အသင်းသားအိမ်တိုင်းမှာအဆင်ပြေပြေနဲ့ရောက်ရှိသွားနိုင်ဖို့ကျမတို့ဒီစာအုပ်လေးတွေကိုနေမြေတောင်ဝခံဒီကပြီးတစင်းနဲ့ကျမတို့ဝေမျှပေးနေပါတယ်ဆိုတော့မိဘတွေကမှရောက်စီတိုင်းသိရှိဖို့ရန်အတွက်ကျမဖော်ပြပေးလို့ပါတယ်ဒီအသင်းတော်အစည်းအဝေးစာအုပ်လေးရမယ်ဆိုတော့ကျမတို့အစည်းအဝေးလေးတွေကတော့ထည့်သွင်းထားတဲ့အကြောင်းအရာလေးတွေကတော့ဘယ်လိုပြောင်းလဲခြင်းမရှိပါဘူးဒါပေမဲ့ဒီနေ့မှတချို့ထူးခြားတဲ့ဘုရားရှင်ပြုတဲ့အမှုတွေအတွက်ကျေးဇူးတော်ချီးမွမ်းစရာလေးတချို့ကိုကျမဒီအစည်းအဝေးတင်သွင်းနေတဲ့အချိန်မှာအသင်းတော်ကျေးဇူးတော်ချီးမွမ်းခြင်း24နှစ်အတွက်ကျေးဇူးတော်ချီးမွမ်းရင်းနဲ့ကျမတချို့တော့အကြောင်းအရာလေးတွေကိုမိဘတွေကိုပုံမှန်လေးစီမှာပြန်လည်ပြီးတော့ဝင်ကတည်တည်ခံချင်ပါတယ်လို့ဒီနေ့ဒီစင်ခံစားတဲ့မှာကျွန်တော်တို့ရေးသားထားတဲ့အကြောင်းအရာဒီအားလုံးကမိဘညီကောင်မအားလုံးရဲ့အထင်မှာအိမ်ထောင်မိသားစုတိုင်းမှာတပုတ်အနေနဲ့ရောက်နေဆိုတော့ကျွန်တော်တို့ဒီအထင်မှာပါတဲ့အကြောင်းအရာလေးတွေကိုမိမိလေးမှရောက်တဲ့အခါမှာကျွန်တော်တို့ပြန်လည်ပြီးတော့ကြည့်ရှုပြီးအသေးစိတ်ဖတ်ရှုလို့ရပါတယ်လို့အဲ့ဒီအထင်မှာတချို့ကျွန်မသင်သွင်းပါမယ်လို့ဒီနေ့ဆွေးနွေးကြည့်ပါတချို့သောအရာလေးတွေနဲ့ကျွန်မပါဝင်ပါမယ်ကျွန်တော်တို့ဒီနေ့နှစ်ထောင်နဲ့ဒီစင်ခံစားရဲ့ကျမတို့ပိုင်းခြားထားတဲ့ကာလကျမတို့အသင်းတော်ဝေးနေတာစက်တင်ဘာလဖြစ်တဲ့အတွက်ကြောင့်ကျမတို့ငွေစင်းတော်ကတော့ကျမတို့ရဲ့အသင်းတော်ရဲ့လှုပ်ရှားမှုအားလုံးတော်ကတော့ကျမတို့ဘယ်အချိန်ကနေစပြီးရေးတယ်လဲဆိုရင်ဒီနှစ်အတွက်ကိုပြီးခဲ့တဲ့နှစ်2010ခုနှစ်စက်တင်ဘာလကနေပြီးတော့2017ခုနှစ်ဩဂတ်စ်လအထိအတွင်းမှာပြုခဲ့သောဘုရားရှင်ပြုခဲ့သောအမှုများနဲ့ကျမတို့ရဲ့လှုပ်ရှားမှုများနဲ့ငွေစင်းမှစရပစ္စည်းအဝေးအတွက်စင်းများမှစရအသင်းသားအဝေးအတွက်စင်းများမှစရအဲ့ဒီအရာတွေဆက်ဩဂတ်လဒီ2017ခုနှစ်ဩဂတ်လအထိပဲဖြစ်ပါတယ်ဒီစက်တင်ဘာလအထဲကဇင်းနေရနောက်နှစ်မှထပ်မံပြီးတော့ဖော်ပြသွားမှာဖြစ်ပါတယ်လို့ဒါကြောင့်ဝေစင်းတော်၎င်းအသင်းတော်ရဲ့ဌာနအသီးသီးရဲ့အတိချုပ်အားလုံးဟာကျွန်တော်တို့ကဩဂတ်လမှာချုပ်တာဖြစ်ပါတယ်ဆိုတဲ့အကြောင်းလေးကျွန်တော်တစ်ခါနေပဲပြပြပေးချင်ပါတယ်ဒါကြောင့်ဒီတစ်နှစ်တာအတွင်းမှာဘုရားရှင်ကကျွန်တော်တို့ရဲ့အသင်းတော်ကိုတည်ဆောက်ပေးနေတာဖြစ်ပါတယ်လို့ကျွန်တော်တို့ဒီတစ်နှစ်တာအတွင်းမှာလူသားကောင်းတွေဝိထုရတဲ့အခွင့်ကိုလည်းဘုရားရှင်ကကျမ်းစာကျောင်းတော်ကြီးအပြင်ပြင်ဆင်ပေးနေတယ်လို့ကျမတို့ဒီလူသားကောင်းတွေအထက်ကကျမတို့ဒီနေ့မှအမှုတော်ဆောင်အစမ်းခန့်အတွဲဒီတစ်နှစ်တာအတွင်းမှာ10ယောက်ကိုကျမတို့ရဲ့ဘုရားနဲ့တွဲဖို့စက္ကန့်နိုင်ရတဲ့ခွင့်ကိုပေးတဲ့ဘုရားရဲ့နာမတော်ကိုထူးပဲချီးမွမ်းပါတယ်လို့တို့ဘုရားရှင်နာမတော်ကာယဖုန်ကြီးပါစေဒီလူတွေရဲ့အမိစင်းတွေကိုလည်းကျမတို့ဒီထဲမှာပုံပြထားပါတယ်လို့ပြီးတော့ကျမတို့ဒီနေ့စာမျက်နှာ48ကျွန်တော်စာမျက်နှာလေးနဲ့ဒီကွာကြည့်ရအောင်နော်စာမျက်နှာ48ကိုလှမ်းပြီးပါဦးစာမျက်နှာ48မှာကျွန်တော်တို့ LCD ကလေးတွေပါ
ုလေးပေါင်းစင်လေးကို46မှာတွေ့ရမှာဖြစ်ပါတယ်အဲ့လိုဒီနေ့မြားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျမတို့ Health Center ကလေးကြီးဟာတည်ထောင်ခဲ့တာကျွန်တော်ထောင်နေတခုတည်းရဖြစ်ပါတယ်ဘုရားရဲ့ကျေးဇူးတော်ကြောင့်ဘုရားရှင်ဒီတစ်ပြည့်တောင်အစီအခံစာတင်သွင်းတဲ့အတ္တံမှာပဲဒီစာမျက်နှာ48အောက်ဆုံးမှာစလီကျေးဇူးတော်ချီးမွမ်းခြင်းဆိုရယ်ခေါင်းစဉ်ရအောက်မှာဒုတိယအပိုင်းမှာအသက်ရှင်တော်မူသောဘုရားသခင်ရဲ့စီမံခြင်းတို့ကြောင့်ဒီတော်ဆုံးသမရမြန်မာနိုင်ငံတော်အစိုးရလူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်내ဒီဟာချထားရေးဝန်ကြီးဌာနလူမှုဝန်ထမ်းဦးစီးဌာနက810,2010ရဲ့ဆွဲပါစာမှတ်6636အယ်ရှေဒာမြင်းဆောင်အယ်ရှေဒာမြင်းဆောင်နှစ် -14 မြင်းဆောင် 2010 အရအယ်ရှေဒာလူငယ်ဖွံ့ဖြိုးရေးပရဟိတကေဟာအဖြစ်အတိမပြုဝေခဲ့ပါတယ်ဆိုတော့အပိုက်ကလေးကိုဖတ်ရမှာဖြစ်ပါတယ်အဲ့ဒီတော့ဘုရားကြီးဆိုချီးမွမ်းပါတယ်ကျွန်တော်တို့2000နဲ့တခုနှစ်ကနေစပြီးကျွန်တော်တို့အယ်ရှေဒာကလေးကေဟာကိုလှုပ်ဆောင်ခဲ့တာဘုရားရှင်ဟာဒီနေ့အတိမပြုပြီးတော့နိုင်ငံတော်ရဲ့အတိမပြုတဲ့ပရဟိတကေဟာဖြစ်ဒီစီခါစာတင်သွင်းတဲ့နှစ်ထဲမှာအားလုံးရဲ့စူတောင်းခြင်းကိုဘုရားရှင်ကတကယ်ပဲအဖြေပေးနာကြောင်းပြီးတော့ကောင်းချီးပေးခဲ့တာဖြစ်ပါတယ်လို့ဒီလိုဖြစ်ဒီလာဖို့ရအတွက်အဖက်ဖက်ကနေပြီးတော့ဘာဝင်ကူညီပေးကြတယ်ဓမ္မဆရာဆရာမတွေမှာဆိုင်၍သက်ဆိုင်ရာဌာနဆိုင်ရာလူကြီးမင်းမမှာဆိုင်၍နောက်ွယ်အသီးသီးကနေတကယ်ပဲပတ်ဖို့ကူညီခဲ့ကြတဲ့ဒီကောင်မှအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဆိုတဲ့ကြောင့်ဒီကနေ့နေ့တော်ဝင်းနေ့မှာအမတ်တရားပြောကြားပေးလို့ပါတယ်ပြီးလို့ရှိရင်ဒီမှာစာမျက်နှာ55ကိုလည်းတစ်ချက်ကြည့်စေချင်ပါတယ်ပေးတဲ့ဘုရားရဲ့နာမတော်ကိုအထူးပဲချီးမွမ်းပါတယ်အဲ့ဒီပွဲမှာကျမတို့အရန်ပြုံခဲ့တာဖြစ်တယ်ပါဝင်ခဲ့ကြတဲ့ကျောင်းသူကျောင်းသားဟောင်းလည်းအလုံးသိကြမှာပါပြီးတော့အဲ့လာပြင်ကျမတို့ခြေလမ်းတစ်ဖြစ်ဘုရားက55နှစ်ပြည့်ကျောင်းတော်ကြီးကိုခြေလမ်းတစ်ဖြစ်ဘုရားကဘာပြင်ဆင်ပေးလဲဆိုတော့ကျမတို့တင်းအောင်ဆရာကြီးကိုဘုရားကကောင်းချီးပေးပြီးတော့ဒီနှစ်အရင်ဆုံးတော့ကျောင်းတော်ကြီးမှာပြီးပါကတော့ကောင်းပြီးရင်းကတော့ကောင်းကိုကြီးကြီးကများစွာရက်တည်ခဲ့တာဖြစ်တယ်။ဒါပေမဲ့15နှစ်ပြည့်ကျောင်းတော်ကြီးမှာ15နှစ်တက်ခဲ့တဲ့ကျောင်းသူကျောင်းသားတွေအများကြီးပထောင်ကျောင်းပြီးဝင်းပြီးပါနေရတည်တည်မှာရှိနေဖြစ်ပါတယ်။ဒါကြောင့်မြန်မာပြည်မှာရှိတဲ့မိမိကောင်းကြီးထံစားခဲ့တဲ့ကျောင်းတော်ကြီးရဲ့နာမည်ရှိပြီးအတွက်ကျွန်တော်ကျမတို့ပါဝင်ဆက်ကပ်ခြင်းနဲ့ဒီကျောင်းတော်ကြီးကိုထောက်ပံ့မယ်ရက်တည်စေမယ်ဆိုတော့ဆက်ကပ်မှုနဲ့အဲ့ဒီ15ကျောင်းကျောင်းတော်ကြီးမှာအောင်ဘုရားအားလုံးရဲ့ပါဝင်လာမှုကိုတွေ့ရတာဖြစ်ပါလေလို့စာမျက်နှာ39မှာကျမတို့နံပါတ်အပတ်စဉ်နံပါတ်5မှာ history maker ဒီညာကံကျေပါချင်းဆိုတဲ့နောက်ဆုံးအောင်မှာကျမတို့ကကြီးနဲ့ခောက်ဝေးရှိပါတယ်လို့ကကြီးရေပုံဖြစ်ပါတယ်ခောက်ဝေးမလေးရှားဖြစ်ပါတယ်အဲ့ဒီတော့လည်းဘုရားကြီးဆိုတော့ချီးမွမ်းပါတယ်ဒီနေ့စီကံစာတွေနဲ့နေ့အတွင်းမှာဘုရားရှင်ထူးခြားခြားပြုလုပ်ခဲ့တဲ့အရာတွေကိုဖြစ်ပါတယ်အရင်ကကျမတို့မြန်မာပြည်မှာ history maker ဆိုတဲ့ဒီနှစ်ထဲမှာလည်းကျမတို့အသိအောင်အောင်80ကျော်သားလူငယ်ဒီနေရာမှာအရက်900ကျော်စုဝေးပြီးတော့ဖျားအတွက်ဒီနေရာမှာဆက်ကပ်ရတဲ့ခွင့်လူမျိုးရတဲ့ခွင့်ဖျားအရင်နိုင်ငံတော်အတွက်ဖျားရဲ့အမိုင်းကိုရေးမဲ့ဒီစုမိကများအစ်ဆက်ရတဲ့ခွင့်ဖျားကနှစ်တိုင်းနှစ်တိုင်းပေးခဲ့ပါတယ်အဲ့ဒါပြင်ဒီနေ့မှာအထူးခြားခြားကျမတို့နိုင်ငံသားကနေပဲအင်ကွန်ဖရင့်စာလုပ်တော့ကျမတို့ခံစားရဖြစ်တယ်ဒါပေမဲ့ဒီနေ့မှာဖျားရှင်ကခြေလမ်းသိနေတယ်ကျမတို့မြန်မာပြည်အနေနဲ့နိုင်ငံရဲ့အချောင်းမှာတွားရောက်ခဲ့တဲ့ history maker လူငယ်ကြီးသားခံလို့ပြုလုပ်ချင်းပွားရတဲ့အခွင့်အရေးတွေနဲ့မှာသူကချီးမွမ်းပါတယ်လို့ထင်မှုဟာဘိုးကြီးအားဖြင့်လည်းအာနာအားဖြင့်လည်းမဟုတ်ဘူးနောက်ဝိညာဉ်အားဖြင့်ဖြစ်မယ်ဆိုတော့ဘုရားရဲ့ရိတ်ကောင်းမှုချက်ဟာပြည့်စုံမှုဖြစ်ပါတယ်ဒီလိုကျမတို့မြန်မာပြည်လူမိသားစုဖြစ်တော်နဲ့ဒီလိုမှာတရားပွားတဲ့အခွင့်အရေးဘုရားကပြည့်စုံတာဖြစ်ပါတယ်အာမင်အာမင်ခြေလမ်းတဲ့ဘုရားကမလေးရှားမှာစတင်လို့ခြေလမ်းတဲ့ကြီးလာခံခြေမပြုလို့နိုင်တဲ့ဘုရားရဲ့နာမတော်အားဖြင့်ကြည်ပါစေ။အာမင်။အားဖြင့်ဆုရှင်တလေးပါတာရဲ့အစီအကံဆောင်ရည်မှာဖြစ်ပါမယ်။အဲဒီချိန်ကနေဘုရားပါဖို့ကြည်ဆင်းခြင်းတည်းဆိုရင်စာမျက်နှာ50ရဲ့အောက်ဆုံးမှာစလုံးမှာကျေးဇူးတော်ချီးမွမ်းခြင်းဆိုပြီးအောက်ဆုံးလေးကိုကြည်ဆင်းခြင်းပါတယ်လို့အဲဒီအတွက်လည်းဘုရားကျေးဇူးတော်ကိုချီးမွမ်းပါတယ်။ဘာဖြစ်လို့လဲဆိုတော့ပရိသတ်ဘုရားသခင်ကိုမိမိတက်တဲ့ဘက်မှာပေါင်းဝင်လာခြင်းတို့တွေကျေးဇူးတော်ကိုထူးချီးမွမ်းပါပြီဆိုပြီးတော့ကျေးဇူးတော်ချီးမွမ်းတဲ့အခမ်းအနားလေးတစ်ခုကိုရေးထားတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒီလိုဘုရားရဲ့ကျေးဇူးတော်ချီးမွမ်းပါတယ်။ကျမတို့ဒီနေ့အစီအစဉ်တင်သွင်းတဲ့နေ့အတွင်းမှာကျမတို့ရဲ့ကလေးသာမဏအနှစ်20ပြည့်ပါပြီ။ဒီမှာလေလူများဟာအနှစ်20တိုင်အောင်ကလေးပြန်နေလို့ရတဲ့အခွင့်ကိုဘုရားကပေးတယ်။ကလေးများစွာနဲ့မျိုးဆက်တစ်တူကိုမွေးထုတ်ရတဲ့အခွင့်ကိုဘုရားကပေးတယ်။အနှစ်20တိုင်ကလေးကမ်းလုပ်ခြင်းပြီးလို့ရှိရင်ကလေးများ children church
ပြုလုပ်ခြင်းတွေမှာသစ္စာရှိတော်တဲ့ရုံတော်နဲ့ပို့ဆောင်ကောင်းကြီးပေးခဲ့တဲ့အနည်း20ရက်ကျေးဇူးတော်ချီးမွမ်းပွဲကိုလည်းဒီနေ့ထဲမှာဖခင်ရဲ့ပြုလို့ရတဲ့ပြုလို့ပေးတဲ့ဘုရားကျေးဇူးတော်ချီးမွမ်းရတဲ့မှာဒီညာလေးကိုလည်းထင်ထားချင်ပါတယ်လို့ပြီးလို့ရှိရင်ကျွန်တော်တို့စာပစ္စည်းရှိခင်ဆက်လက်လို့ဆောင်ရွက်တယ်လို့ဘုရားသခင်ကလည်းရေရှိခွဲခံပြီးဝေဖန်ပေးနေတော့ကျွန်တော်တွေ့တဲ့မှာဘုရားကျေးဇူးတော်ချီးမွမ်းပါတယ်အဲ့ဒီစာရင်းက28မှာနစနေကိုကျန်တော့တင်းတော်ထောင်ရေးလို့ဆိုတဲ့အရာလေးကိုကြည့်ရှုပါလေလို့ဒါဟာအရင်နေ့တွေကမှစိတ်ကစားနေမှာပါတဲ့အကြောင်းပါလို့ကျမတို့ရဲ့နည်းလေးအင်္ဂလိပ်မှာဆက်ပြောခဲ့တဲ့ဆရာနဲ့ဆရာရံတွေနဲ့ဆရာမကြီးကြီးမှာတော့ဘုရားရှင်ဟာကျန်တော့အတွက်ခေါ်တယ်ဝင်တာဖြစ်ပြီလေဆိုပြီးခံစားတဲ့အခါမှာသူတို့သွားမယ်လို့ဆက်ကတဲ့အခါမှာကျမတို့အသင်းတော်အနေနဲ့အသင်းတော်တည်ထောင်ရေးအတွက်ယုံကြည်ခြင်းရှင်သွားပါဘုရားနိုင်ရဲ့လုပ်ပါဒါပေမဲ့ကျမတို့အသင်းတော်ကတော့ချက်ချင်းလေအိမ်မပြုတ်နိုင်ဘူးနောက်ကနေလည်းဘာမှငွေကြေးအဖြစ်တော့မပတ်ဘူးနိုင်ကျွန်တော်တို့ပတ်လို့ပေးမှစုကောင်းတဲ့အခုလေးဖြစ်တယ်ဆိုတော့ဘယ်လိုများလက်မလျှော့ရတော့ရဖြစ်ပါလဲတန်တဲ့ကဘယ်မှာဖျားရှင်ဟာသူ့လေးကိုနေရာသူ့စားအစားစားသူ့လုံးဆောင်နေရတယ်ဖျားရှင်ဟာပြင်ဆင်ခွဲခတ်ပေးလို့အတော်ဝေဖျားရဲ့ထောက်ပံ့မှုလက်ဆောင်ရှိတဲ့ရုပ်ကိုမြေခွေးစီပြီးတော့သူ့ရေရင်ချင်းကတတိယတိုင်းမှာဖြေလို့ဆက်လက်မှုနဲ့လူပေါင်း330ကျေးဇူးတော်ကိုထွေးချီးမွမ်းပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အသင်းတော်ကခင်ဗျားအသင်းတော်နင်းတော့နိုင်ရှင်မပြောလို့ပါဘူးလို့ဒါပေမဲ့ကျွန်တော်တို့အသင်းတော်မှာအမှုတော်ဆောင်နေအရင်များတယ်ဆိုပြီးတော့ခင်ဗျားကဘယ်နှယောက်ရှိတယ်လို့မိတဲ့ခါမှာအရင်အံ့ဩပါလေလို့ဒါပေမဲ့ကျေးဇူးတော်ကြောင့်အားလုံးပါလေလုပ်เสียရှိပါလေဟာလေလုယာဒါရင်လည်းဝင်ပြန်ပါအလုပ်ပုံသွားတယ်မရှိဘဲနဲ့အလုပ်တွေအားအင်းနဲ့အများကြီးကစောင့်ကြည့်နေတာဖြစ်ပါတယ်ကျမတို့ရဲ့စုပေါင်းချက်ခါလေလုံဆောင်သူများစွာပေါ်ထွက်လာဖို့ရန်ဖြစ်ပါတယ်လို့ဒါကြောင့်ဒီကနေ့ဘုရားရှင်ဟာအသင်းတော်ကိုယူပါယုံပေးခဲ့တယ်ကျမတို့အသင်းဦးဆရာကြီးနဲ့ဇနီးပေါင်းနှံကိုယူပါယုံပေးခဲ့တယ်အဲ့ဒီယူပါယုံကပါလေခရစ်တော်ကိုသာယုံကြည်ကိုးစား၍တန်ရှင်သောဝိညာဉ်တော်နဲ့တည်ဝသောအသင်းသာတပေါင်းရှိရန်ဖြင့်လူသားတိုင်းအားဧဝံဂေလိတရားဖြင့်ထီထွေ၍အသင်းတော်တင်များတည်ထောင်ရန်ဆိုရဲယူပါအောင်ဖြစ်ပါတယ်အဲ့ဒီယူပါအောင်အလို့မရသေးနဲ့လွတ်ကျက်အောင်လို့ဒီစာအုပ်ထဲမှာပါပါတယ်ဒီစာအုပ်အရှိစာမျက်နှာမှာရေးထားပါတယ်ဒါကကျွန်တော်တို့အသင်းတော်ရဲ့ဘုရားရှင်ပေးထားတဲ့ယူပါရုံအတိုင်းသင်ဦးဆရာကြီးရဲ့ဥဆောင်မှုအဖြစ်ကျွန်တော်တို့အသင်းတော်ဘုရားရှင်ကဒီနေ့ဒီတိုင်းပို့ဆောင်နှံပြနေတာဖြစ်ပါတယ်ဒီတာဝန်ကိုကျေမှုဖို့ရန်ဖြာရွက်ဖို့ရန်တာဝန်ရှိသောပုဂ္ဂိုလ်မိတ်ဆွေလည်းဖြစ်ပါတယ်ဟာလေလုယာဒီမိတ်ဆွေညီကောင်မောင်မအရောက်စရာတယောက်အားနဲ့ဟုတ်ပဲနဲ့အားလုံးရဲ့ပါဝင်မှုအဖြစ်ဘုရားရှင်ကကျမတို့ကိုကောင်းချီးပေးနေတာဖြစ်ပါတယ်ဒါကြောင့်ဒီနေ့24မိနစ်တာကာလပတ်လုံးအသင်းတော်မှာပါဝင်ခဲ့ကြတဲ့မိတ်ဆွေညီကောင်မောင်မတွေအသင်းသူအသင်းသားတွေစက္ကန့်အနိုင်ပြီးကြာရကန္နာအသီးသီးမှာအနစ်နာခံတဲ့သူတွေပြီးလို့ရှိရင်ကျမတို့နဲ့လက်တွဲခဲ့တဲ့အမှုတော်ဆောင်တွေဒီနေ့ဒီကျမတို့အသင်းတော်မှာပါဝင်စက္ကန့်ခဲ့ကြတဲ့အသင်းတော်လူကြီးတွေမှာဆိုက်ရဲ့နောက်ွယ်အသီးသီးရနေစူတောင်းခြင်းတွေပေးကန်လူလန်းခြင်းတွေသစ္စာရှိစွာပါဝင်ခြင်းတွေနောက်ွယ်အသီးသီးရနေအသင်းတော်ရဲ့လက်ဟာွက်လေးတွေကိုစိတ်စေနာရှိစွာဖြည့်ဆည်းပေးပြီးတော့ပါဝင်စက္ကန့်ပေးနေကြတဲ့သူအားလုံးကိုဒီနေ့24မိနစ်မြောက်ဝေးနေအခါတမယမှာအထူးပဲကျေးဇူးတင်ဂုဏ်ပြုပါကြောင်းကျွန်တော်အထူးပဲပြောပြပေးလိုပါတယ်လို့ဒီနေ့ဘုရားရှင်ရဲ့ကျေးဇူးတော်ကြောင့်ကျွန်တော်တို့အသင်းတော်မှာယခုလက်ရှိအမှုတော်ဆောင်တဲ့53ယောက်ဘုရားကထားပေးတာဖြစ်ပါတယ်လို့ကျမတို့ကျန်းစာကြောင်းဝင်တဲ့တယောက်အပေါင်း84ယောက်အတူကလက်တွဲရတဲ့ဖွင့်ကိုခြေတဲ့ရတဲ့ဖွင့်ကိုဘုရားရှင်ကဒီနေ့ပေးနေတာဖြစ်ပါတယ်ကျမတို့လည်းလက်တွဲခဲ့တဲ့အမှုတော်ဆောင်များစွာကပြီးတွင်မှာကိုပြီးမှာမှာတော့ဒီကအတိအကျဘုရားရှင်ကအမှုတော်ထဲမှာပဲပို့ဆောင်ပြီးတော့အသုံးပြုနေတာဖြစ်ပါတယ်အဲ့ဒီလူတွေကိုလည်းကျမဒီနေရာနေပြီးတော့ဒီ24နေပြောင်းဒီနေ့မှာအထူးပဲတတိယပါတယ်24မိနစ်တာကာလမှာမိတ်ဆွေတွေတခမ်းတခနာနေမျိုးမျိုးစက္ကပ်ပေးကြတဲ့အေဂီဒီရှင်နေပြီးလို့ရှင်ဆန်ဒန်စကူးပေးရှင်နေ
နောက်ွယ်တည်တည်ရနေပြီးတော့စက္ကအနံပေးကြတဲ့သူအားလုံးကိုအတင်းတော်အထူးပဲကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းနဲ့မိတ်ဆွေတို့ပေါ်မှာဖျားရှင်အောင်ကြည့်မလားများဆုံးပြန်လည်ပြီးတော့ဆက်ပေးပြီးတော့ချီးမြှောက်ပါစေကောင်းချီးပေးပါစေလို့ဂုဏ်ပြုရင်းနဲ့ဒီမှာအတင်းတော်အစီအမံဆောင်ဖို့တင်သွင်းချင်ပါတယ်ရောက်စီပေါ်မှာဖျားရှင်ကောင်းချီးပေးပါစေလို့ကျွန်တော်တို့အချိန်မှာ Sparrows ပေါ်မှာအကအားဖြစ်ပါဖို့ကိုစူးစမ်းမှာဖြစ်ပါတယ်ကျွန်တော်တို့အားလုံးလည်းပုံပြီးတော့Heaven, oh my name.
ကျွန်မချင်းနဲ့ပေါင်းဖန်ဖို့ဆရာစောလိုက်ကိုဖိတ်ခေါ်ရပါတယ်။ကျွန်တော်လက်ခုပ်တီးပြီးတော့ကျေးဇူးကြရအောင်ပြောင်းပုံတော့မှာပြားလို့သားတွေအလုပ်လုပ်ကြရတယ်ပြီးတော့ချောင်းငယ်ရီစီးစင်းတဲ့အခါမှာမြကြီးတစ်မြက်ဖြစ်လာတယ်အဲ့လိုပဲကျွန်တော်အချိန်ထဲမှာအချက်၃ချက်ကျွန်တော်ထည့်သွင်းထားတယ်ကျွန်တော်တို့ဘူပေါ်ဆွဲ Excuse me Energy ကဒီအချက်၃ချက်နဲ့အညီအလုပ်လုပ်ကြလို့ဖြစ်တယ်ဒါကြောင့်ဒီအချိန်သားစီရင်ကဘာရဲ့ရမှာရှိတဲ့အသိတော်တွေပြန့်ပွားလာဖို့အတွက်ဒီ၃ချက်နဲ့အလုပ်လုပ်ကြရအောင်ဘုရင်ရှိခိုးတိုင်းဒီ၃ချက်နဲ့လုပ်ခဲ့တာဖြစ်ပါလေလို့အတွက်အတက်ဆက်ကပါလေ